မအရင်ပြားတစ်ခုဆရာဝန်တယောက်ပါကျမရဲ့ channel လေးမှာအရင်ပြားနဲ့ဆိုင်တဲ့ကျမရဲ့ဘုဒ္ဓတာတွေကိုမျှော်ပေးသွားမှာဖြစ်ပါတယ်ရှင်ဒီကနေ့ကြောင့်ပြောပြမယ်အကြောင်းအရာကတော့အရင်ပြားပေါ်မှာမလွတ်လွန်းအပ်တဲ့အကျိုးပြတ်တဲ့ဟာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဖြစ်လာတာလဲဒီဟာတွေကိုမဖြစ်အောင်ဘယ်လိုကြိုတင်ကာကွယ်မလဲဘယ်လိုကုသမှုခံယူမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်stretch marklook for a bono stretch mark why they appear and how to get rid of them အကျောပြတ်တာဆိုတာအနေရွတ်တစ်မျိုးပဲပေါ့နော်အနာကျက်သွားပြီးတော့ဖြစ်တဲ့အနေရွတ်ပေါ့ဘာဖြစ်လို့သူတို့ဖြစ်လာတာလဲဆိုတော့အရေပြားပေါ်မှာမြင်မြန်အရေပြားကမြင်မြန်ဆွဲဆန့်ပြီးတော့ပြန်ကျုံသွားတဲ့အခါကျတော့ရုပ်တည်းမြင်မြန်ပြန်ကျုံသွားတဲ့အခါကျရင်အဲ့လိုမျိုးတွေဖြစ်ပေါ်လာတာပေါ့နော်အရေပြားပေါ်မှာကော်လာဂျင်တို့အလာစတင်တို့ဆိုတာရှိပါတယ်အဲ့ဒါအရေပြားကိုတင်းအောင်လို့ထောက်ပံ့ပေးထားတဲ့ပစ္စည်းလေးတွေထောက်တန်လေးပေါ့နော်အဲ့ဒီထောက်တန်လေးတွေကပျက်စီးသွားတယ်ပြတ်တောက်သွားတယ်ရုပ်တရည်အရေပြားကဆွဲဆန့်လိုက်တဲ့အခါကျလို့ရှိရင်အဲ့လိုပြတ်တောက်သွားတယ်အဲ့လိုဖြစ်ပြီးတော့အနာကျက်တဲ့အခါကျလို့ရှိရင်ခုနကလိုမျိုးပြောတဲ့မလိုလားအပ်တဲ့အကျောပြတ်တာတွေဖြစ်ပေါ်လာတာပေါ့နော်ကျောပြက်တာဘလိုလူမျိုးတွေမှာဖြစ်တတ်တာလဲဆိုတော့puberty မှာရုပ်တရက်အထွားမြ мян ထွားလာတဲ့သူတွေပေါ့နော် main ကလေးတွေဖြစ်ဖြစ်ယောက်ျားလေးတွေမှာဖြစ်ဖြစ်မြ мян ရုပ်တရက်ထွားလာတဲ့အခါကျတော့သူတို့အရေပြားကိုစန့်ထုတ်သလိုဖြစ်တာပေါ့နော်အဲ့ဒါကြောင့်မလို့အပြိုပေါ်ဝင်စားအချိန်တွေမှာဖြစ်တယ်ပြီးတော့ pregnancy ကိုယ်ဝန်ဆောင်တဲ့သူတွေမှာဆိုလို့ရှိရင်လည်းငကိုကဘိုက်ကတိတ်တိတ်လေးပဲလေနော်အဲ့ဒီမှာစန့်ထုတ်လိုက်တော့အဲ့ဒါကြောင့်မလို့ pregnancy early pregnancy မှာမဖြစ်ဘူးပေါ့နော်တဖြည်းဖြည်းနဲ့ကြီးလာတဲ့5လ6လ8လအဲ့လိုမျိုးတွေမှာဆိုလို့ရှိရင်စပြီးတော့ဖြစ်လာပြီပေါ့နော်ပြီးတော့ weight အနေနဲ့လေမြန်မြန်တက်လိုက်ကျလိုက်ဖြစ်တဲ့သူတွေပေါ့နော်ပြီးတော့ weight weight short တဲ့သူတွေတို့ပြီးတော့ gym ကစားတဲ့သူတွေ gym ကစားတဲ့သူတွေမှာဆိုလို့ရှိရင်တော့ muscle growth မြန်မြန်ရအောင်လို့ weight training ဆော့တဲ့သူတွေမှာပို့ပြီးတော့အဖြစ်များရတယ်ပေါ့နော်ခုနကပြောရတဲ့မှာမပါဘူးဆိုလို့ရှိရင်တော့ family history ရှိတဲ့သူတွေပေါ့နော် family history ရှိတယ်ဆိုတာကြတော့သူတို့ကမိသားစုမျိုးထဲမှာမှတော့ hormone level တွေက body ထဲမှာမြန်မြန်အတက်အကျမြန်တော့ပေါ့နော်အဲ့တော့တယောက်နဲ့တယောက်မတူပါဘူးအဲ့လိုမျိုးလူမျိုးတွေမှာဖြစ်တတ်ပါတယ်ပြီးတော့ steroid ပါတဲ့ cream တွေကိုအကြာကြီးလိမ့်မိတဲ့သူတွေဘယ်လိုလူမျိုးတွေက steroid ပါတဲ့ cream တွေကိုလိမ့်လဲဆိုတော့ရှားနာဖြစ်ပြီးတော့ကိုယ့်ကိုယ်ပဲကျိတ်ကိုယ့်ကိုယ်စေးလိန်စေးလိန်တဲ့သူတွေပေါ့နော်ကိုယ့်ကိုဘယ်လိုလိန်တာလဲဆိုတော့ပွေးတွေတော့ဘာလို့ရားနာရေပေါက်လို့ရှိရင်တချို့ပွေးစေးတွေကအဲ့လိုစတီရိုက်တွေနဲ့ရောပါနေတာများတယ်နော်အဲ့ဒါကြောင့်မလို့အဲ့လိုမျိုးစေးတွေဆိုရှောက်မလိန်ပါနဲ့စတီရိုက်ရဲ့ side effect အနေနဲ့သူကအဲ့လိုမျိုးအရေပြားမှာအကျောပြတ်တာတွေဖြစ်တတ်တယ်ပေါ့နော်အဲ့ဒါကြောင့်အရေပြားအထုပ်ခုနဲ့သေချာပြပါပွေးဆိုလို့ရှိရင်မှုပိုးသက်စေးတွေပါလိန်စေးတောက်စေးနဲ့လုပ်လို့သေချာလုပ်ရင်အချိန်တို့အတွင်းမှာပျောက်ကင်းနိုင်ပါတယ်ပေါ့နော်တလဆာရနေနော်စတီရိုက်ရဲ့ side effect ကိုပြောပြပါအောင်မယ်နော်စတီရိုက်ဆိုတာသူကခုနကတော့ကကြတော့အကျောပြတ်တယ်ဆိုပြီးတော့လိမ့်စေးလိမ့်တာပေါ့နော်လိမ့်စေးလိမ့်တာစတီရိုက်ပါတယ်လိမ့်စေးလိမ့်လည်းအကျောပြတ်တယ်လို့စတီရိုက်ထိုးစေးတွေသွားပြီးထိုးတယ်ရှားတယ်ဆိုပြီးတလတစ်ခါလောက်စေးသွားထိုးတာပဲဖြစ်ဖြစ်တချို့တွေကထိုးလို့ရှင်ရင်ဗာမီတွန်လိုပဲစေးမျိုးပဲထိုးရင်တော့အကျောမဟုတ်ဘူးစတီရိုက်ပါတဲ့စေးထိုးမိရင်ကြတော့မကြခဏထိုးလို့ရှင်အဲ့ဒီစေးရဲ့နောက်ဆက်တွဲဆိုးကျိုးအနေနဲ့နော်ခန္ဓာကိုယ်တွေဖောရောင်လာတာအရေပြားပေါ်မှာအဖုတွေအများကြီးပေါက်လာတာပေါ့နော်အနာလေးတွေသေးလေးတွေအများကြီးပေါက်လာတာပြီးရင်အကျောပြတ်တာအမွှေးထူတာမလိုလားအပ်တဲ့နေရာမှာအမွှေးမြင်တွေပေါများလာတာပေါ့နော်ပြီးတော့အယိုးပွားတာတို့အာရင်ကုန်ခန်းတာတို့အိမ်မပြောတာတို့အဲ့လိုတွေဖြစ်တတ်တယ်ကြာလာလို့ရှင်တော့အဲ့သွေးတိုးယောဂါတွေပြီးတော့ခန္ဓာကိုယ်ကလိုအပ်တဲ့အရေးပေါ်ဟော်မုန်းတွေမထုတ်နိုင်တော့တဲ့အခါကျလို့ရှင်ရင်မလိုလားအပ်တဲ့ယောဂါနာတာရှည်ယောဂါတွေဖြစ်တတ်တာပေါ့နော်ပြီးသွားရင်ခန္ဓာကိုယ်ကိုရင်းအင်္ဂါအစိပ်ပိုင်းတွေလည်းအများကြီးထိခိုက်ပျက်စီးတတ်ပါတယ်စတီရိုက်ရဲ့ဆိုဂျူကတော်တော်ကြောက်ဖို့ကောင်းပါတယ်ကဲအကျောပြတ်တာဘယ်လိုလူမျိုးတွေမှာဖြစ်လဲဆိုတာသိသွားပြီအခုကကြတော့ကဲဘယ်လိုပုံစံနဲ့သူ့ကိုတွေ့ရမှာလဲကဲအခြေပြားပေါ်မှာသူကဆက်ဆဆင်အနီရောင်ဖြစ်မှာပေါ့နော်အနီရောင်အနီမှာပြီးခရမ်းရောင်ပြီးတော့ချိန်ကြာလာရမြပန်းရောင်အနီညိုရောင်အညိုဖြော့ရောင်အဲ့လိုမျိုးเนาะပင်ကိုအခြေပြားရဲ့အရောင်ကိုလိုက်ပြီးတော့အမျိုးမျိုးပြောင်းလဲနေမှာဖြစ်ပါတယ်အစပိုင်းဆိုလို့ရှင်တော့ကင်ကျင်ဖုဖုလေးဖြစ်နေပြီးတော့နည်းနည်းလေးလဲရားမယ်ကြာလာလို့ရှင်အရောင်ကတဖြည်းဖြည်းနဲ့ဖြော့လာမယ်ပြီးတော့
အကွာအဝေးပမာဏလေးနည်းနည်းလေးကျဉ်ကျဉ်ရှည်ရှည်လေးတွေပေါ့နော်အမြောင်းရှည်လေးတွေဖြစ်ပြီးတော့ကန့်ကျင်ခြိုက်နေမယ်အဲ့နောက်ဆုံးကြအဖြူအစင်းလေးတွေနဲ့အနေနဲ့ပဲတွေ့ရမှာပေါ့နော်ခန္ဓာကိုယ်မှာအရစ်လိုက်အရစ်လိုက်အဖြူအစင်းလေးတွေပေါင်ကြံနေမှာအဖြစ်များမယ်ပြီးရင်ပေါင်တွင်းပေါ့နော်အတွင်းဘက်အသားတွေမှာပြီးရင်လက်ရဲ့ဆိုဂျိုင်းနာတဝိုက်အသားတွေမှာပြီးရင်ခန္ဓာကိုယ်မှာဆိုလို့ရှိရင်ဩ pregnancy မှာဖြစ်တဲ့ဟာဆိုလို့ရှိရင်တော့ဗိုက်မှာပေါ့နော် puberty မှာဖြစ်တဲ့ဟာတွေကကြတော့ကြောဘက်မှာတွေလည်းဖြစ်များတယ်Okay, how to get rid of stretch mark ဘလိုမျိုးပျောက်ကင်းအောင်လုပ်မလဲပေါ့နော်အဓိကသိထားမှာသူက scar လိုမျိုးပဲဆိုတော့တက်လုံးရှိနေမှာနော်ဒါပေမဲ့နည်းနည်းလေးပဲသိတာအောင်လို့အရောင်လေးတွေမှိန်အောင်လို့တိတ်မသိတာအောင်လို့နော်လူတွေကကုသမှုခံကြရတယ်တခါတလေကြလို့ရှိရင်အရန်ရတဲ့အခါကျတော့စိတ်အနှောက်အယှက်ဖြစ်တာပေါ့နော်အဲ့တော့လဲကုသကြရတယ်အဲဒါပေမဲ့သေးချာပျောက်ကင်းတဲ့ treatment single treatment တစ်ခုဆိုပြီးတော့မရှိဘူးเนาะအဲ့ဒီတော့တချို့ကြာ treatment ပေးပေးမယ်လဲဘာမှမထူကြရည်လဲရှိတတ်တယ်ပြီးတော့အချိန်တစ်ခုယူဖို့လဲလိုတယ်အခုပဲဒီလိုမျိုးတွေလုပ်မယ်အခုပဲပျောက်မပျောက်ဘူးလားဆိုတော့အဲ့လိုမျိုးမြ мян တော့မပျောက်ပါဘူးเนาะကြိုတင်အဲ့ဒါကြောင့်မလို့မဖြစ်ခင်ကြိုတင်ကာကွယ်တာတော့အကောင်းဆုံးပါပဲเนาะကဲဘယ်လိုမျိုးကြိုတင်ကာကွယ်မှာလဲเออมาผิดขึ้นบะโลမျိုးจุติงกั่วกวยมาแล้วสรเนาะตะชู่จุติงกั่วกวยลูกย่าดาริก็กั่วกวยลูกย่าดาปอเนาะfamily history ရှိရင်เนาะဒါကတော့กั่วกวยလို့မရဘူးပေါ့เนาะ तू อ่ะများๆตัวโคเลเลจังงานนี่များๆလှုပ်ရှားမှုတွေများလေ skin ရဲ့ stretch တွေပို့ပြီးတော့များလေလေဖြစ်လာလေလေဖြစ်มาပဲအဲ့တော့ family history ရှိတဲ့သူတွေကကြတော့အရန်ကြီးအေးပြောက် stretch ဖြစ်စေမဲ့ဟာတွေတိတ်မလုံနဲ့ပေါ့เนาะလုံမယ်ဆိုလို့ရှိရင်လည်းbody lotion လို့ဟာမျိုး oil လေးလိုမျိုးလိမ့်ပြီးတော့လုပ်လို့ရတာပေါ့နော်ပြီးတော့ pregnancy မှာဆိုလို့ရှိရင်သူက early pregnancy တဲ့က bike ကတိတ်မပူသေးခင်အဲနေရနော် lotion လေးတွေလိမ့်မယ် oil လေးတွေလိမ့်မယ်အဲ့လိုမျိုးဆိုရင်အရန်ကောင်းပါတယ်အဲပြီးရင် gym training ဆော့လို့ရှိရင်လည်းသူက gym မသွားခင်တဲ့တခါတည်းကြိုပြီးတော့လိမ့်ထားပေါ့နော်မဆော့ခင်တဲ့က oil တွေအဲလိုရှင်းနေကြိုပြီးလိမ့်ထားအဲ့လိုမျိုးဆိုရင်အရေပြားတော့ smooth ဖြစ်တယ်ပေါ့နော်ပြတ်တောက်တာသူ့ရဲ့ထောက်တိုင်လေးတွေပြတ်တောက်တာကိုကာကွယ်နိုင်တယ်ပေါ့နော်ပြီးတော့ရှားတိုင်းလဲ topical တွေရှောက်ပြီးတော့မလိမ့်မဲနဲ့ကျွမ်းကျင်တက်ကျွမ်းတဲ့သူနဲ့သေချာပြပါတချို့လိမ့်စေးတွေကအချိန်အကြာကြီးလိမ့်လို့မရတာတွေရှိတယ်အဲ့လိုအကြာကြီးလိမ့်လို့ရှင်ကြတော့ side effect အနေနဲ့ဒီလိုမျိုးတွေဖြစ်လာတာတွေဖြစ်နိုင်တာပေါ့နော်pregnancy မှာဆိုလို့ရှိရင်ကျမအတွေ့အကြုံပြောရမယ်ဆိုရင်ကျမကတော့တသားမမွေးခင်တုန်းကစပြီး early pregnancy မှာတင်အဲဒီတန်လွင်စီပေါ့နော် olive oil ကိုတေချာလိမ့်ပါတယ်ဒီအနီရောင်လေးတန်ဘူးလေးအဲ့ဒီဟာကိုပြင်သစ်ကထုတ်တာနဲ့တူတယ်အဲ့ဒါလေးကိုတေချာလိမ့်တယ်ပြီးတော့အဲ့ဒီဓာတ်လျှောက်လိမ့်တာနေ့တိုင်းနေ့တိုင်းလိမ့်တာအဲ့ဒါမှာတသားမွေးပြီးတော့လည်းအဲ့ဒီမကြံခဲ့ဘူးအဲ့ဒီ stretch marks တွေလုံးဝမကြံခဲ့ဘူးကုသမှုကိုဆက်ပြောရမယ်ဆိုလို့ရှင်တော့เนาะလိမ့်စေးတွေ home remedies တွေself tanner တွေပြီးတော့ medication တွေအဲ့လိုမျိုးအများကြီးရှိတဲ့ထဲမှာလိမ့်စေးဆိုလို့ရှင်stretch mark cream တွေ lotion တွေ gel တွေเนาะသူလိမ့်မယ်ဆိုလို့ရှင်ဆော့ဆော့လိမ့်တာကောင်းတယ်early treatment မှာပို့ပြီးတော့ကောင်းတယ်เนาะပြီးတော့ကြာတဲ့ marks တွေဆိုလို့ရှင်တော့လိမ့်လည်းတိတ်ပြီးတော့မထူတော့ဘူးเนาะတေချာပြီးရင်လိမ့်လို့ရှင်လည်းတေချာ massage လုပ်မယ်စိတ်ဝင်အောင်လိမ့်ရမယ်ပြီးတော့ကြာလေးလိမ့်မယ်ပေါ့နော်နေ့တိုင်းလိမ့်ရမယ်အချိန်တစ်ခုတော့ယူရမယ်လားနဲ့ချီပြီးတော့လိမ့်ရမယ်ပေါ့အဲ့ဒါတော့တည်ထားရမယ်ပြီးတော့ home remedies တွေ home remedies ဆိုတာဘယ်လိုလဲဆိုတော့အိမ်တွင်ကုသမှုပဲပေါ့နော်အဲ့ဒါဘာတွေလိမ့်တာလဲဆိုတော့ oil တွေစီတွေလိမ့်တာပေါ့နော်ကျွန်တော်လွယ်လွယ်ပြောရင်စီတွေလိမ့်တာတန်လွင်စီ vitamin E တို့ cocoa butter တို့အဲ့ဒါတွေလိမ့်လို့ရတယ်နော်ဒါပေမဲ့အဲ့ဒါတွေကကြတော့မဖြစ်ခင်ကြိုတင်ကာကွယ်တာပဲကောင်းတာပေါ့ကဲဆေးအနေနဲ့လိမ့်လို့တော့မရအောင်ပေါ့နော်ပြီးတော့self tanner ဆိုပြီးတချို့တွေကဘယ်လိုလုပ်တာလဲဆိုတော့နေအောင်ပြရဲပေါ့နော်နေပူလာရင်များအသားလေးကညိုပြီးတော့အဲ့ဒီနေရာတွေကပုံမှန်သားရင်များပြန်ဖြစ်သွားမလားဆိုတော့တချို့တွေလည်းကြအဲ့လိုမကြအောင်နော်တချို့အဲ့ဒီအကြောပြတ်တာဖြူနေတယ်ဆိုပြီးတော့နေပြရဲနော်အဲ့လိုကမှားတယ်နေပြရင်လည်းပုံမှန်အသားကပဲနေထိလို့အယောင်ပြောင်းပြီးတော့တကယ်နေရာနော်အယောင်မပြောင်းအဲ့တော့ပို့ပြီးတော့တိတာထင်ရှားလာလိမ့်မယ်နော်ဆေးအနေနဲ့
ပေးလို့ရှိရကြတော့ hyaluronic acid ရဲ့ tretinoin ရဲ့ပေါ့နော်အဲ tretinoin ဆိုတာကတော့ retinoid ပဲသူကအာလီလီရှင်းကိုနော်ညတိုင်းလိမ့်ရမယ်ညတိုင်းလိမ့်လို့ရှိရင်သူက24 weeks ဆိုတော့6လလောက်လိမ့်မှာเนาะတက်တာတာတွေ့ရလိမ့်မယ်အဲ့ဒီ retinoids တွေအခုနောက်ပိုင်း skin care တွေမှာပါတယ်เนาะ retinoids ဆို hyaluronic acid ကလည်းအလိုပဲသူက moisture effect ပေးပြီးတော့သူက collagen တွေကို stimulate လုပ်တော့ကောင်းစေတာပေါ့เนาะနောက်တစ်ချက်ကတော့ procedure လုပ်လို့ရတာလည်းရှိတယ်အဲ့ဒါကြတော့ဒီတိုင်းကိုယ့်ဘာကိုအိမ်မှာတော့လုပ်လို့မရဘူးပေါ့နော် dermatologist ကျွမ်းကျင်တဲ့ dermatologist တွေကကုသမှုပေးတာဘာတွေလုပ်လဲဆိုတော့ chemical peeling laser therapy microdermabrasion radio frequency နဲ့ ultrasound တွေအဲ့လိုလုပ်လို့ရတယ်နော် chemical peeling ဆိုတာ acid အပျော့လေးနဲ့ဆေးတာပေါ့နော်အဲ့လိုမျိုးဆေးတဲ့သဘောပြီးတော့ laser therapy ကတော့ laser နဲ့ပေါ့ laser set တွေနဲ့လုပ်တာ microdermabrasion ကလည်းအဲ့လိုပဲအဲဆက်ကလေးနဲ့ပဲနော်collagen ကိုဆိုပြီး stimulate လောက်တာပေါ့เนาะအဓိက collagen strand တွေပြတ်သွားတာဆိုတော့အဲ့လိုပြန်လုတ်ပေးတာပေါ့เนาะအဲ့လို radio frequency ရော ultrasound လို့လည်းအဲ့လိုပါပဲเนาะသိထားမှာတော့သိတာပြောက်ကင်းတဲ့ single treatment ဆိုတာမရှိဘူးเนาะအဲ့တော့ dermatologist တွေကတော့ treatment တွေကိုသူတို့ကတစ်မျိုးရဲပေးမှာမဟုတ်ဘူးနှစ်မျိုးသုံးမျိုးပေါင်းပြီးတော့ကုသကြမှာဖြစ်ပါတယ်အဲ့တော့လူနာတစ်ယောက်နဲ့တစ်ယောက်နဲ့ကလည်းကုသပုံမတူနိုင်ဘူးပြီးတော့ dermatologist တစ်ယောက်နဲ့တစ်ယောက်စဉ်းစားပုံလည်းမတူဘူးအဲ့တော့ကြတော့ကုသပုံတွေအတူမှာမဟုတ်ဘူးပေါ့နော်အဲ့တော့ side effect တွေတော့ရှိမယ်ဒါပေမဲ့ side effect ရှိတော့ရှိပဲမယ်ခဏပဲလှုပ်ပြီးပြင်းချင်းညည်းရတာတို့ရောင်ရမ်းတာတို့ရှိတယ်ဒါပေမဲ့ရက်အတွင်းရက်အနည်းငယ်အတွင်းမှာပုံမှန်ပြန်ဖြစ်သွားပါလိမ့်မယ်နော်ကဲဒီ video လေးကနေ stretch mark ဆိုရက်အကျော်ပြတ်တာဘာလဲဘယ်လိုလူမျိုးတွေမှာဖြစ်တာလဲเนาะပြီးတော့ဘယ်လိုမျိုးကကွယ်ရတယ်လဲဘယ်လိုကုသရင်ရတယ်လဲဆိုတာတွေအဲ့ဒါတွေကိုသိရှိသွားလောက်ပြီးထင်ပါတယ်အကောင်းဆုံးကတော့ကြိုတင်ကကွယ်ခြင်းကတော့အကောင်းဆုံးပါပဲเนาะမဖြစ်ရင်တော့အကောင်းဆုံးပေါ့ကဲဒီ video လေးနဲ့ဒီလောက်ပဲကျေနပ်နိုင်ကြပါစေကျမလှပတော့ရေပြားကိုပိုင်ဆိုင်နိုင်ကြပါစေရှင်ကျမပြောပြရတဲ့အကြောင်းအရာလေးတွေကိုသိကျင်တာများထက်ရှိသေးလို့ရှိရင် comment box မှာရေးပေးခဲ့လို့ရပါတယ်။ချင်အားရင်ဖြည့်ပေးပါမယ်ရှင်။ဒီ video လေးကိုကြိုက်နဲ့သတ်မယ်လို့လည်းထင်ပါတယ်။ကျမရဲ့ channel ကို subscribe လုပ်ရသေးရင် subscribe လုပ်ပါ။နောက်ထပ် video မှာပြန်လည်ဆုံတွေ့မယ်နော်။